ဝေးရနေပြီးရခိုင်ကိုတက်ပြီးတော့ဘုံကျဲတာဘုံကျဲပြီးပြန်လာတဲ့အချိန်မှာမနှက်ခင်းအစိုးကြီးဆိုတော့ဆောင်းလွှဲလဲဖြစ်တော့ဒီမကွေးလေဝေးကိုမမြင်အောင်မမြင်အောင်ပိုက်လုံးကမမြင်တော့ပြားတာပြားပြားတလဲဖြစ်ပြီးတော့အောက်ထီကိုကတ်ပြီးပြန်လာလိုဖလိုင်းဆွဲပြီးတော့ကွင်းကိုနှိပ်ပြီးကြည့်တဲ့အချိန်မှာတော့တာဝါတိုင်းတွေပါတယ်တိုက်တာပေါ့နော်ဒီစစ်တပ်နဲ့စစ်ဒီစစ်တနန်းနေပြီးရင်ခုနလိုတိုက်ခိုက်ရေးပညာတွေပြီးရင်စစ်ပွဲထဲမှာဝင်ပါရမယ့်ကိစ္စတွေဆိုတာကဒီစစ်သားရဲ့မိမတွေရဲ့အလုပ်မှာမဟုတ်ပဲအောင်ဝဲမင်္ဂပါဒါကြောင့်ဒီတစ်ခေါက်သတင်းကောင်းနေရှိတယ်ပေါ့နော်သတင်းကောင်းနေဆိုတော့ဒါဆရာကြီးနဲ့ပြောပြီးဆုံးနေရတော့ဟိုသဘောပေါက်လိုက်တော့ပေါ့နော်ဒါလင်းသတင်းကောင်းနေလင်းသတင်းကောင်းနေဆိုတော့ဒါအခုတော့ဒါကြောင့်သတင်းဌာနတွေဘာတွေကတော့လိုက်နေသေးပဲလို့ကျွန်တော်ထင်တယ်ပေါ့နော်အဲထဲထဲကတရားသမျှအချက်လက်နဲ့ဒါဖျဲသီးတို့အဲကြောင့်အမာခံပေါ့နော်အဲကြောင့်တဲ့ဒေါ်လိုင်းဘက်မှာရက်တည်နေတဲ့အထဲထဲကဒေါ်လိုင်းဘက်ကိုဒါခုနလိုပူပေါင်းပေးနေတဲ့ဒါကြောင့်ရဲ့ဒါဒီစစ်သက်ထဲကပေါ့နော်ဖျဲသီးတွေကနာလို့ဒရင်ပေးလာရှိတယ်ဆရာ။ဒါဆရာကြီးလက်တည်ပြီပြောနော်။ဟုတ်ဟုတ်။ရဝန်းတာတိစည်းနေပြီးတော့ပါနော်။ရဝန်းတာတိစည်းညဘက်ကြီး။ဒါရှမ်းမြောင်းနဲ့ဒီမရရာတို့ဘာလို့ဘက်ပေါ့နော်။လာဘခဘက်ကိုဘုံကျဲဖို့လုပ်တဲ့အချိန်မှာပြေးလန်းချော်ပြီးတော့လုံးဝသုံးစားလို့မရအောင်ပျက်စီးသွားတယ်ဆိုပြီးတော့တိရပါပေါ့နော်။အဓိက frame နေပါလေ။အာ frame ဆိုရင်တော့တိတဲ့အတိုင်းပဲ။ဘာမှပြင်လို့မလွယ်ဘူးပေါ့နော်။ဒီမြန်မာစစ်တပ်ရဲ့အခြေအနေနဲ့ပြင်လို့မရဘူးပေါ့နော်။အားကြအဲ့တစည်းတော့တိရတယ်။ဒါပေမဲ့အတိကျပုံစံမျိုးတည်အောင်တော့ထပ်ပြီးတော့စုံစမ်းနေတယ်ပေါ့နော်လေနံပါတ်၄ဘာတွေပဲအုတ်ဘာညာဟောနော်ဆိုင်ပြောလို့ရအောင်ပေါ့နော်အဲ့ဒါမျိုးတော့ထပ်ပြီးစုံစမ်းနေတယ်ဒါကတော့သတင်းကောင်းပေါ့နော်အဲ့တော့အဲ့ဟာလည်းပတ်သက်ပြီးသိကျင်တာဆက်ရရဝန်းသာတိအခုကဖြစ်သွားတာပေါ့နော်ရဝန်းသာတိဖြစ်တာဆိုတော့ရဝန်းသာတိရဲ့အကြောင်းကိုလည်းသိကျင်တယ်ပြီးတော့ရဝန်းသာတိကဒီကြောင်ဒီမြန်မာနိုင်ငံကိုစစ်တပ်ကနေရောဘဏ္ဍခုနှစ်လောက်ကနေရောစပြီးတော့ဘဏ္ဍစည်းဝယ်တယ်ဘဏ္ဍစည်းတိရှိတယ်ပြီးတော့အခုဒါတော်လိုင်းကာလမှာဆိုရင်ရဝန်းသာတိဘဏ္ဍစည်းလောက်ဒီစစ်တပ်ကပြည်စီဆုံးရှုံးသွားပြီလေပေါ့နော်အဲ့ဒါမျိုးလေးဆိုင်တိတော့ဖြစ်စဉ်လေးတွေနဲ့ပြောပြပြီဟုတ်ဟုတ်ဒီရဝမ်းတာဒီပထမမြန်မာနိုင်ငံကိုကျွန်တော်တို့ဆက်ရောက်တာ2015ပေါ့နော်2015နေပြီးတော့2019ကကျွန်တော်တို့ဆက်နှစ်စီးပေါ့ဆက်နှစ်စီးဟိုမှာ2015 2016က6စီးအဲနောက်တစ်ခုကကျွန်တော်တို့2018ကနေပြီးတော့2019မှာ6စီးရောက်တယ်ပေါ့နော်ဆက်နှစ်စီးနောက်အာဏာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာကျွန်တော်တို့6စီးထက်ရောက်တယ်ပေါ့နော်အဲဒီအာဏာသိမ်းမှု2021အဲဒီကျွန်တော်တို့တက်မတော်လင်ဝေးနေပေါ့နော်84နှစ်မြောက်တက်မတော်လင်နေမှာကျွန်တော်တို့6စီးအတိတ်ထက်ပြီးထုတ်ပြသွားပါတော့ထုတ်ပြအားလုံးပေါင်းအတော့ရှမ်းဝါတာတီးကကျွန်တော်တို့အဲ18စီးရှိ18စီးဖြစ်သွားပါတော့18စီးရှိပေါ့နော်အဲအခုဒီတခါပြေးလန်းချော်တာတော့ကျွန်တော်တို့နေပြီးတော့မှာပေါ့နေပြီးတော့မှာပြေးလန်းချော်တယ်ဒီရှမ်းဝါတာတီးကအခုလက်ရှိကျွန်တော်ဟိုပျက်စီးဆုံးရှုံးမှုစီးရင်ဆိုရင်3စီးလောက်ပဲတည်ထားရပါတော့။အဲပထမ2စီးကတော့ကျွန်တော်တို့2022ခုနှစ်ပေါ့။2022ခုနှစ်မှာအဲကျွန်တော်တို့2စီးပေါ့။2စီးကကျွန်တော်တို့ဒီအဲရန်ကုန် PDF ပေါ့နော်။ရန်ကုန် PDF ကနေပြီးတော့ညဘက်ဒီမော်ဘီလေးတဲ့စကန်မှာဒီရဝန်းတာတိဟန်ကာကိုအတွင်းထဲကိုရက်လဲဒီဘုံခွဲတာဘုံခွဲတဲ့အချိန်မှာအဲချိတ်ဆက်ပြီးလောက်တာပေါ့ဟုတ်ဟုတ်ချိတ်ဆက်ပြီးလောက်တာအပြက်ကြဟိုပျက်စီးဆုံးရှုံးသွားတာပေါ့နော်နှစ်စီးရတော့အဲ့ဒီနံပါတ်ကတော့ကျွန်တော်တို့1802နဲ့1803တို့သိရတယ်တော့ပြန်ပြင်လို့မရဘူးတော့ပြန်ပြင်လို့မရဘူးပေါ့နော်အဲ့မှာမှာဟိုတကယ်တမ်းဒီရဝမ်းတာတိရဲ့ပေါင်900ဘုံပေါ်မှာဘုံထောင်ပြီးတော့ခွဲတာပေါ့အဲအဲ့ဟိုဖြစ်ရှင်တော့အဲ့ဒီပေါင်900ဘုံပေါ်မှာတင်ပြီးတော့ခွဲတဲ့ဘုံကမကွဲလို့ပေါ့တကယ်တမ်းသာကွဲမယ်ဆိုရင်ဟန်ကာတစ်ခုလုံးကအပီးလုံးဝအပီးပြာကြအောင်အဲ့ဒီတော့ကတော့ကျွန်တော်တို့ဒီဂျပန်ဟိုပါပေါ့မှော်ပြီးလေးတဲ့စကန်မှုပေါ့စကန်မှုကတော့ကျွန်တော်တို့မစ်တွန်နေနိုင်ရဘုံမှုကြီးဖြိုးဝင်လင်းပေါ့ဖြိုးဝင်လင်းကတော့အဲ့ kiss နဲ့ပဲ꽌တက်ပြီးတော့သူက home link ကို posting ရောက်သွားတာပေါ့နော်ဒါအခုဒီနေပြီးတော့မှဟို overrun ဖြစ်သွားပေါ့ပြေးလန်းချော်သွားတာညာ7မိနစ်နောက်ပိုင်းတော့မှကျွန်တော်တို့ရှမ်းမြောက်တော့ခုနကျွန်တော်တို့မန္တလေးတိုင်းမတရားတော့ဘာတော့ပဲကိုညာဘက်ဘုံတက်ကျဲဖို့လောက်တာပေါ့အဲ့ဒါဆရာကြီးတို့ပါဇက်စည်းတာနော်ငွေခဲ့တဲ့ရက်ကမှဆရာကြီးနဲ့ဟိုနောက်ရုံးနဲ့နော်ဟိုဒေပြေးလန်းမီးဖြတ်တက်มาတယ်ဘာညာပြောဟိုသူကသူမီးပြတ်သွားပေါ့ကွဲလိုက်ရမှာနော်အဲ့ကောင်ကြီးမှကွဲလိုက်တော့လှပါပြီအမအဲ့ဒါသူကဘုံတွေပါပါတယ်ပေါ့နော်ဘုံပါတယ်တကယ်တော့တက်တဲ့ချိန်ပေါ့နော်ပြေးလန်းချော်ပြီးတော့မှန်ဘုံမှာကွဲသွားရင်တော့ပြီးပေါ့အဲ့ပြေးလန်းနေပါပြီးပဲနော်တကယ်တမ်းကျတော့ဘုန်းကြီးอ่ะအဲ့ခုနဒီဂျက်ဖိုက်တာတွေထဲမှာကျွန်တော်တိတာပေါ့နော်ကကြိုးချောင်ပိုက်လို့ရှိတယ်။ဩရှိတယ်ဆိုတော့ခုနလင်းတစ်ခုခုပေါ့နော်ဥမာမီးပြတ်တာတော့ဘာလို့တစ်ခုခုဖြစ်သွားရင်ဒီကောင်တွေက
့ဟိုပြာခတ်သွားပြီอ่าပြာခတ်သွားပြီကြောက်လန့်ပြီးတော့လုံးချင်လုံးတော့အဲနောက်တစ်ခုကတော့ဒီဥပမာကျွန်တော်တို့ဘုံကျဲတိုက်ခိုက်ပြီးပြန်လာတယ်ပြန်လာတဲ့အချိန်မှာမီးပြတ်သွားပြီးဟေ့ဆိုရင်ဒီကောင်တွေဘယ်ကွင်းဆင်းလို့ဆင်းရမှာမသိတော့အဲ့ကျန်နှမ်းမရပြီဥပမာတရာဦးဆင်းရမယ်ဇဝန္တာတီးကတရာဦးကမီးပြတ်သွားပြီးဆိုတော့ရှန်နဲကိုလမ်းပြီးတော့တာဝါကိုလမ်းပြီးအင်ဖောင်းလုပ်ပြီးဟုတ်တယ်အင်ဖောင်းလုပ်တဲ့အချိန်မှာအဲ့ရှန်နဲတာဝါပါမှာ ADC မှမရှိခေါ်မရဘူးပါညာဆိုရင်ဟုတ်ပြပြီပြပြီနောက်တစ်ခုကဒီဟိုဘုံကျဲတိုက်ခိုက်ပြီးပြန်လာတဲ့အချိန်မှာသူကစီအဟိုအရင်ဟာတော့မရှိတော့ဘူးအဲတက်တော့လောက်ပဲကြံလဲရှိတော့မရှိတော့တဲ့အခါကျတော့အဲ့အချိန်မှာပို့ပြတာပြတယ်ဆိုတော့အဲ့ဖြစ်စဉ်ရဲ့အချိန်မှာပေါ့ကျွန်တော်တို့2019လောက်ကလည်းအဲ sorry 2019ပေါ့အဲ့တခုခုမှာမကွေးမှာ S7 နှစ်စီးခုနလို့ကျွန်တော်တို့မကွေးကနေပြီးတော့ရခိုင်ကိုတက်ပြီးတော့ဘုံကျဲတာဘုံကျဲပြီးပြန်လာတဲ့အချိန်မှာမနှခင်အစိုးရဆိုတော့သူကဆောင်းတွင်းလည်းဖြစ်တော့ဒီမကွေးလေဝင်းကိုမမြင်အောင်မမြင်အောင်ပိုက်လုံးကမမြင်တော့ပြတာပြပြတလဲဖြစ်ပြီးတော့အောက်ထီကိုကတ်ပြီးပြန်လာလိုဖလိုင်းဆွဲပြီးတော့ကွင်းကိုနှိပ်ပြီးကြည့်တဲ့အချိန်မှာမတာဝါတိုင်းတွေပါတိုက်တာပေါ့နော်အဲ့လိုဖြစ်စဉ်တွေကကျွန်တော်တို့လေတပ်မှာဂျက်ဖိုက်တာတွေတစ်ခုခုပေါ့နော်သူကလေရင်ထဲမှာဟိုစီမရှိတာတော့ဘာတော့သူကတွက်အရင်ကတောက်လျှောက်တွက်နေရတာတွက်နေတဲ့အချိန်ကြောက်တော့အဲ့လိုတစ်ခုခုအလာဖြစ်ပြီးဆိုတာနဲ့ဘုရားပြာခတ်ပြာပြီဩသူတို့အနေနဲ့တွေးမှာပေါ့နောက်ခုပုံကျဲပြန်လာတယ်စီဘလောက်ပဲကြံ့တယ်ဟုတ်တယ်အဲ့အချိန်မှာဒီဟာဆင်းလို့မရဘူးမရဘူးဆိုရင်ဘယ်ကွင်းကိုအနည်းဆုံးဆင်းလို့ရမလဲဟုတ်တယ်စီနဲ့တွက်ရတာမှာလေဟုတ်တယ်ဟုတ်တယ်အဲ့အချိန်မှာဟိုဘက်ကလည်းအဆင်မပြေဘူးပါဘူးဆိုရင်နောက်တစ်ကွင်းထပ်ဆင်းစားမှာဟုတ်တယ်ဟုတ်တယ်အဲ့လိုနဲ့ပဲပြန်ရင်းနဲ့တိုင်ပတ်ပြီးတော့ဒုက္ခများမယ်ဖြစ်စေအများကြီးရှိနိုင်တယ်နော်ဟုတ်တယ်ဇိုင်းပြောတဲ့အဲ့မီးဖြစ်တော့အဲ့လိုပြာရခတ်တယ်ပေါ့နော်ဘုရားလည်းဟိုအဲ့အချိန်မှာလည်းတခါချီကြည့်ရက K8 တို့ပါတော့ကျွန်တော်ပြောဖို့ပါတယ်ကြည့်ဒီကြောက်ထုလေရင်ကွင်းကနေပြီးတော့ K8 တက်ပြီးတော့ဟိုဒီရခိုင်ကိုတက်ပြစ်တယ်တက်ပြစ်တဲ့အချိန်မှာဒီရခိုင်ဟိုကကြောက်ထုကွင်းမှာဒီ CH3 ကကွင်းလက်ကောင်မှာပြတ်ပြီးတော့အဲ့ K8 ပိုက်လို့ပြာခတ်နေတာပေါ့နော်အတူတေးမှာကြောက်တော့ခုနလို CH3 drone mount နဲ့ဟိုပါပေါ့အရာရှိနဲ့ရဲဘော်တွေကိုစဲတာပေါ့မင်းနဲ့ဘာပဲဖြစ်ဖြစ်သူကဂျက်ဖိုက်တာဆိုတော့လေပေါ်မှာအကြိုင်းနေလို့မရဘူးတခုခုအန်လာဖြစ်ပြီဆိုပြီးတော့ဖြစ်ပြီဆိုတာနဲ့ဒီကောင်တွေကပြာခတ်တော့ပြာခတ်တော့အဲ့ဒါအကြောင်းကျွန်တော်ကတော့ဟိုကိုတော်လိုင်းရေးရဲဘော်ကြီးလည်းဘလို့ဟိုဆိုတာအကြံဉာဏ်တွေတော့ရှိပါတယ်တကယ်အလုံးမဲ့အကြံဉာဏ်တွေပေါ့နော်ဒါအခုအဲ့ဒီနေရာတော့၄ရက်နေညာ၁၂နာရီနောက်ပိုင်းမှာပြေးလိုင်းလျှော်ပြီးတော့ဟိုကဖြစ်သွားတာပေါ့ဒါနဲ့ဆိုရဝန္တာတီးရသုံးစီးဖြစ်သုံးစီးဖြစ်သွားပြီတဖြုံဖြုံကင်းနေပါပြီဟုတ်ကဲ့ဟုတ်နော်တဖြည်းဖြည်းကုန်နေတဖြည်းဖြည်းကုန်နေပြီပေါ့နော်အခုနောက်ပိုင်းဆိုရင်ဒီလာရှိုးပေါ့လာရှိုးရဲ့ဟိုရမန္တလေးတိုင်းရဲ့ဟိုစက္ကစားဟိုဘယ်လိုပြောမလဲကျွန်တော်တို့ဒေါ်လန်ရေးရဲဘော်တွေရဲ့လက်ထဲကိုရောက်သွားမှာကြောက်တော့အတဲတန်ရောက်နေတော့အခုဆိုရင်နောက်ပိုင်းကျွန်တော်တို့ရှမ်းလဲတို့ဘာတို့ကလေရင်တွေကတရာဦးဒေစိတ်ဘက်ကိုဂျက်ဖိုက်တာတွေပြောင်းထားတယ်ပေါ့နော်ပြောင်းပြီးတော့သူကညာဘက်ကိုတရာဦးဒေစိတ်ကနေပြီးတော့ဒီရှမ်းမြောက်ရဲ့ကျွန်တော်တို့စကိုင်းတိုင်းမန္တလေးတိုင်းကိုအသေးအတန်တိုက်ဖို့အတွက်သူတို့ကရထားပြီးသားအဲ့လိုရထားတာမှအခုတရင်ကြားလာတာပေါ့ကြီးဟာဒီရှမ်းမြောက်ကအတိုင်းမှုတွေပါလေထွက်ပြေးနေရပါညာဆိုတော့အတိုင်းမှုအဲ့လိုတရင်ကြားတွေဟုတ်တယ်ဟုတ်တယ်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ပြောပြပြီးပါအဲ့ဒါဟိုတိုင်းမှုရဲ့ဒူတိုင်းမှုရဲ့ဟုတ်ကဲ့တိုင်းစီအိုစီချုပ်ရဲ့ဒါသူတို့ရဲ့မိသားစုတွေပေါ့အကောင်ကြီးကြီးတွေပေါ့ဗျာဟုတ်ကဲ့အဲ့အကောင်ကြီးကြီးရဲ့မိသားစုတွေတာသမီးတွေမိန်းမတွေကိုသူကနေပြီးတော့ဇီယာတီတီကိုလေအနေနဲ့လွတ်နေပြီ။ဟောဟုတ်ကဲ့။ပြေးပြေးခိုင်းနေပြီပေါ့နော်။ပြေးခိုင်းနေရှောင်းနေပြီ။ဒါအဲ့ဒါတော့သိရတယ်။ပြီးတော့အဲ့ဟာနဲ့တစ်ဆက်တည်းကျွန်တော်ပြောချင်တာအဲ့လိုပေါ့နော်။ဟိုတော်တော်ရုပ်မာတဲ့ကောင်ဒီလိုပြောရမှာပေါ့ဗျာ။ဒီလားတော်တော်ကိုတကူကောင်းဆန်တဲ့ကောင်နေပေါ့နော်။ပြောတော့လေခေါင်းဆောင်ဆိုတာပါဇက်ကမချဘူးဗျာ။ဒါပေမဲ့သူ့ရဲ့လက်အောက်ကအဖွဲတွေကိုကြတော့သူတို့ပြန်မကြည့်ဘူး။သူရဲ့မိသားစုကိုကြတော့အခုနလိုမျိုးဒါလွတ်ရလွတ်ကြောင်းနေရာတွေပို့ပေးတယ်ပေါ့နော်။ပြီးတော့ဆရာကြီးပြောလို့ပေါ့ဒီနေရာကိုသူတို့ကအခုနလိုအွန်လိုင်းကျင်းလိုက်နဲ့မပါသွားဖို့အရေးကိုအွန်လိုင်းကျင်းလိုက်နဲ့ပြန်ပြီးတော့တိုက်ခိုက်ဖို့အတွက်သူတို့ပြင်ဆင်နေကြရတယ်။ပြင်ဆင်နေတဲ့တော့အတွင်းမှာနောက်ဆုံးဒါလေရင်တွေလည်းထုတ်သုံးသလိုပေါ့နော်။ပြီးတော့အောက်ခြေကစစ်သားတွေရဲ့မိသားစုဝင်တွေကအစသူတို့တွေကအသုံးချဖို့လှုပ်ထားပြီးသားဆရာကြီး။ဟုတ်ကဲ့။ဒါဆိုတော့ဒါတက်မှာဆိုရင်သူကရဲမေဆိုရင်ဒါရဲမေအရန်တက်ခွဲတရင်တင်းမှာဆိုရင်ဒါရဲမေအရန်တက်ခွဲဆိုပြီးတော့သူကအရန်အင်အားစင်းထဲမှာထည့်ပြီးတော့အဲရဲမေတွေကိုစစ်တန်းပေးတယ်တနက်ကင်ခိုင်းတယ်ပြင်ပြန်တိုက်ခိုင်းတယ်အဲပြင်ဒီတရင်တွေမှာလည်းအဲ့လိုပဲပက်လက်ခန်းစင်းနေရာယူတာမျိုးတွေအားစဒီရဲမေတွေကိုတာဝန်ပေးပြီးတော့လှုပ်ခိုင်းတယ်အဲသူတို့ရဲ့ရည်ရွယ်ချက်ကဘာလဲဆိုတော့ဒီတရင်တွေကိုလာတိုက်ပြီးဆိုရင်နင်တို့မှပြန်တိုက်ဖို့တာဝန်ရှိတယ်နင်တို့လည်းကူတိုက်ရမယ်အဲ့လိုပုံစံမျိုးကြီးရိုက်သွင်းထားတယ်ပေါ့နော်တကယ်တော့ဟိုစစ်သားကိုယူလိုက်ပြီလို့ဒါဒီတက်ထဲမှာသူတို့လိုက်နေရတယ်ပေါ့နော်အဲတကယ်လို့ဆိုရင်ဘယ်နိုင်ငံမှမရှိပါဘူးကျွန်တော်ပြောသိရမလားဟိုတက်ထဲမှာစစ်သားပဲရှိရတယ်အခုကြာမဟုတ်မိသားစုဝင်တွေကိုပါမဖြစ်မနေခေါ်ခိုင်းတယ်အတင်းကိုအတင်းကျက်လိုက်ပြီးတက်ထဲမှာနေခိုင်းတယ်ပြီးရင်ခုနလိုဘာမှမဆိုင်နဲ့သူတို့ရဲ့
အလုံးမဟုတ်တဲ့ဟာမျိုးတွေကိုခိုင်းတာပေါ့နော်ဒီစစ်တပ်နဲ့စစ်ဒီစစ်တပ်နဲ့နေပြီးရင်ခုနလိုတိုက်ခိုက်ရေးပညာတွေပြီးရင်စစ်ပွဲတွေမှာဝင်ပါရမယ့်ကိစ္စတွေဆိုတာကဒီစစ်သားရဲ့မိမတွေရဲ့အလုံးမှာမဟုတ်ပဲသူတို့တာဝန်သမီးတွေရဲ့အလုံးမှာမဟုတ်ပဲပေါ့နော်အဲဒါမဲ့လည်းစစ်တပ်ကအကြီးအကဲတွေကအဲဥစ္စာဒီစစ်သားကိုအတုံးချရတယ်သူတို့ရဲ့မိသားစုကိုပါတပါတဲ့အတုံးချဖို့ကြိုးစားလာတယ်ပေါ့နော်အဲကြောင့်တားရှင်တာဖို့ကောင်းတယ်လေဆရာကြီးပြီးတော့သူတို့ရဲ့မိသားစုတွေကြတော့ဒါခုနလိုလွတ်ရကြရအောင်ဒါခုနလိုတော့ဒါလေနဲ့လွတ်လိုက်တယ်ပေါ့နော်အောက်မှာရှိတဲ့စစ်သားတွေရဲ့မိသားစုတွေကြတော့အသေးခံပြီးတိုက်ခိုင်းနေဆိုအောက်ကအဖွဲ့တွေလည်းအခုချိန်မှာအရန်ပြောနေတာဗျာဒီလားရန်ပြောနေဟိုဒီလိုမျိုးကြီးမင်းတို့မတန်တဆဒီလိုမျိုးကြီးလောက်ခိုင်းနေတဲ့ဟာကိုမင်းတို့မှအသိဉာဏ်တွေမရှိကြတော့ဘူးလားပေါ့နော်မင်းတို့တွေဒါတွေကိုမမြင်နိုင်ကြတော့ဘူးလားပေါ့နော်ဘာလို့လဲဆိုတော့ငါတယောက်တည်းနဲ့ဂျုံခံနေရတာမဟုတ်ဘူးငါမိသားစုကအခုဆိုငါသားသမီးတွေပါပါလာပြီအခုကငါတယောက်တည်းနဲ့တရားမှမဟုတ်ငါမိသားစုတွေရောငါမိမရောငါသားသမီးတွေရောတရားမဲ့အရေးဖြစ်နေပြီဆိုတဲ့ဟာမျိုးကိုတို့အသိဝင်သင့်ဟုတ်အသိဝင်သင့်တယ်ဘာလို့လဲဆိုတော့အဘွားကောင်တွေကိုကြည့်လိုက်တယ်အဘွားကောင်တွေတို့သားသမီးတွေတို့မိသားစုတွေအသိမကန်ဘူးလွတ်တာရွှတ်ဆိုပြီးရောတရားမဲ့အောက်ကောင်တွေကြာရောနင်တို့တနက်ပါထုတ်ပေးရနင်တို့လည်းတိုက်ရမယ်ဆိုတဲ့ပုံစံမျိုးလို့ဒါအတိတ်ပဲမှမရှိတာဟုတ်ကဲ့ဟုတ်လားမလားပြီးတော့ဒါကတော်တော်လေးတက်ဖွဲ့တွေကတော်တော်လေးကိုစာစာနာနာလုံနေလို့ဒါတို့နေ့ရက်ဆိုဒါလေးချောင်းရကာကွယ်ရေးတက်မှာတိမ့်ပြီးတော့ဒါဖန်စီရမိတဲ့ဒါစစ်တုံးပန်းနေတယ်မှာဒါမိသားစုတွေလည်းပါတယ်ဟုတ်ဒါမျိုးကြီးဆိုတကယ်ပြောရင်ဒါတို့ရဲ့ရန်သူပဲအဲရဲမီတွေကတော့တနက်ခိုင်မီတိုက်ခဲ့ရတာဒါမဲ့တို့အဲ့လိုသဘောမထားဘဲနဲ့တကယ်ကိုလူသားချင်းစာနာတဲ့စိတ်မျိုးတွေနဲ့ဆက်ဆံပြီးလို့ဒါတို့အသက်ရှင်တာဝင်ရတာဒါမဲ့လည်းတကယ်တိုက်ပွဲကြီးထဲမှာရောက်သွားပြီဆိုတဲ့အချိန်ကျရင်တနက်ခိုင်တိုင်းအကုန်ပြစ်မှာပဲဆရာကြီးမှန်တယ်ဟုတ်တယ်တို့လည်းပြစ်မှာဟုတ်တယ်ကျောင်းဒီဘက်ကတော်လိုင်းတက်ခွဲတွေလည်းပြစ်မှာအဲ့ဒါဆိုတော့မင်းတို့ကိုပြစ်အောင်လို့တနက်ပေးကင်ထားတဲ့အာနာရှင်ကိုမင်းတို့ကမုန်းတီးတင်တာစစ်သားတွေနေနဲ့ဟုတ်မလားငါတို့မိမတွေကိုဒါတော်လိုင်းတက်ခွဲတွေကပြစ်ခံအောင်လို့ဘာလို့တနက်တွေပေးထားရလဲဆိုတဲ့အတွေးမျိုးကိုတွေးတင်တာဟုတ်တယ်ဘာလို့ကလေးတွေကိုဘာဖြစ်လို့တိုက်ပွဲနေမိတွေကနေပြီးတော့ဆုံးခွာပြန်ပေးမနဲ့အတင်းကျပ်မတိုက်ချင်တဲ့ဟာကိုဘာလို့တိုက်ဆိုင်နေရလဲဆိုတဲ့အတွေးမျိုးကိုတွေးတင်တာပေါ့ဒီကောင်းလေးနားရောပါလေလားမသိဘူးပေါ့နော်ဟုတ်လားဆိုပြီးရင်ကျွန်တော်ဖြစ်စီချင်တာအဲ့လိုပေါ့အခုဒါဘကူးပြောင်းလာတဲ့သူတွေ CDM နေအဲ့လိုမျိုးပေါ့နော်ဒါတို့ထဲကနေပဲထွက်လာတဲ့ကျွန်တော်တို့အဖွဲ့တွေအများကြီးရှိအဲ့အဖွဲ့တွေအပြင်မှာဘလို့နေနေကြတယ်ပေါ့နော်အဲ့အဖွဲ့တွေအပြင်မှာအသက်အန္တရာယ်မရှိတော့ဘူးဆရာကြီးကိုမိသားစုနဲ့ကိုနေရတယ်ဆရာကြီးဆိုင်လည်းခုဆိုင်မိသားစုနဲ့နေရကျွန်တော်ကြောက်မိသားစုနဲ့ကျွန်တော်နေရမနေ့မိုးလေးနိုင်မှာကျွန်တော်တို့ဆိတ်ချမ်းသာစရာတွေအများကြီးပဲပေါ့နော်ပြီးတော့ကျွန်တော်တို့မှန်နေဆိုရင်ကျွန်တော်ဘယ်သူမှကြောက်စရာမလိုတဲ့အနေထားနဲ့ကျွန်တော်ဖြတ်တန်းလို့ရဟုတ်တယ်သူတို့အထင်းမှာအဲ့လိုမဟုတ်ပဲသူတို့မှန်နေတယ်ဆိုရင်တော့သူတို့ပြန်ပြောရဲလို့လားပေါ့နော်အာနာရှင်ကအခုဆိုရင်သူတို့ကိုတိုက်ပွဲဝင်ရင်တည်သွားတာပဲလိုချင်တာဟုတ်တကယ်လို့တိုက်ပွဲတွေကနေထွက်ပြေးမယ်ဆိုရင်တော့သူတို့ကလိုက်တက်တဲ့ဖြစ်စဉ်မျိုးတွေအများကြီးဖြစ်နေတာဟုတ်တယ်နော်အဲ့ဒီဘုံကျဲပြစ်တာလေးဆရာကြီးသိအောင်လားအာပြီးရင်ဟို yes scan ကိုကြည့်ပါလားဟမ်အစားပြမထွေးသွားအောင်ပုံပြန်သူကလည်းချစ်ဖို့ကောင်းတယ်ဘုံကျဲဦးလို့ခင်ဗျာအာမခံရဲလို့လားနမိတ်ဖက်တာနော်အသေးကနေသူ့ကိုသူနမိတ်ပြတာအဲ့လိုသူကိုယ်တိုင်ကအစားလဲသူတို့ရဲ့အကြောင်းကိုသိရတဲ့အတိုင်းသူယုံထွက်နိုင်ဘူးပေါ့နော်အဲ့တော့ဒီရှမ်းပြည်မယ်အဲ့ဒီရှမ်းမြောက်မှာဖြစ်နေလာရှုဖြစ်စဉ်ဆိုရင်လည်းတေးကြတယ်ကျွန်တော်တော်လိုင်းတက်ဖွဲ့တွေကကြိတ်ပါပဲဟုတ်ကြိတ်ပါပဲဒါအနေနဲ့မြန်ပဲပေါ့နော် Wi-Fi ပိတ်ဆို့ပြီးတော့အခုဆိုနီးပတ်ဝန်းကျင်မှာအစားတိုက်ပွဲတွေဖြစ်လာပြီချို့နေရာတွေချို့စကန်တွေချို့တိုင်တွေတိမ့်နေပြီတိုက်ပွဲတွေဖြစ်နေပြီအဲ့တော့ပြီးရင်ဘယ်ဘက်ကအထင်အရနေလဲဆိုတော့သူတို့လည်းသိတယ်။အဲဆိုတာဒီတော်လိုင်းအဖွဲ့တွေကတိမ့်လိုက်လို့မရတဲ့မျိုးကလည်းမရှိတော့ပဲ။ဟုတ်တယ်။အဲဆိုတော့ဒီတိုင်းစစ်ဌာနချုပ်ကိုလည်းကျွန်တော်ကနေလားညလားဆိုတဲ့အနေထားမှာဒီလိုမျိုးကိုယ့်ရဲ့ဘာမှမဆိုင်တဲ့ကိုမိသားစုတွေကိုသားသမီးတွေရဲ့အသက်တွေကိုဘာဖြစ်လို့ကိုယ့်အတွက်နဲ့အရင်ခံပါလဲ။ဟုတ်တယ်။အဲကြတော့လွတ်ရကြွရအောင်လားပြေးပါပါတော့။ပြီးတော့ကြတော့ဟိုအခုချိန်မှာဒီဥစ္စာကပဲအကောင်းဆုံးရွေးချယ်မှုဖြစ်တယ်ပေါ့နော်။အဲသူတို့စစ်တပ်ထဲကပြောလို့တစ္ဆာဖောက်တွေဘာရင်းညာတွေကိုခေါင်းထဲမထည့်ပါနဲ့။ကိုမိသားစုရဲ့အသက်အန္တရာယ်ကိုယ့်ရဲ့ရွေးချယ်မှုကအရန်မူတည်နေတယ်ပေါ့နော်။ဒါဒီလိုပြောစကားပြောရဲဆိုတာလေကျွန်တော်တန်ရုံးစင်ရှိလို့ပြောတာ။ဟုတ်တယ်။ကျွန်တော်တန်ရုံးစင်ရှိလို့ဘာဖြစ်လို့လဲဆိုတော့ဒီစစ်သားတွေကလည်းအတုံးချခံဖြစ်နေတာ။ဟုတ်တယ်။သူတို့မှအတန်းပညာမရှိဘူးသူတို့မှအသိပညာနည်းပါတယ်အဲကြအာနာရှင်ကသူတို့ကိုအတုံးချနေတယ်ဆိုတာလည်းမသိဘူးဒီကြားထဲမှာဝါရမိုင်းတွေရိုက်သွင်းခံရတယ်အဲကြတကယ်တမ်းပြောရင်သူတို့လည်းတနာဖို့ကောင်းတယ်နော်ပြီးသူကတော့ဒီစစ်သားတွေကိုမမုန်းဘူးဟုတ်တယ်ပြီးသူကမမုန်းဘူးပြီးသူကဒီအာနာရှင်ကိုပဲမုန်းတယ်ဟုတ်တယ်ပြီးသူနဲ့အတူတူအာနာရှင်ကိုပြန်မုန်းတဲ့အချိန်ရောက်နေပြီမှန်တယ်မှန်တယ်ငါတို့ကအတုံးချနေတယ်ငါတို့တိုက်ပွဲတွေကိုတင်းထိုးထည့်နေတာသူတို့ရဲ့မိသားစုတွေကလွတ်ရကြွရပြေးတယ်ဆိုတဲ့ပုံစံမျိုးတွေဒီချိန်မှာအသိဝင်ပြီးတော့တော်လိုင်းတက်ဖွဲ့ရင်းနဲ့ပူပေါင်းစီစဉ်တယ်အလင်းဝင်တာမျိုးတွေလက်နဲ့ချတာမျိုးတွေဒါမှမဟုတ်ဆက်သွယ်ပြီးတော့ကျူတင်ပူပေါင်းတာမျိုးတွေကိုကျွန်တော်တို့ပို့ပြီးတော့လုပ်စီချင်တယ်ပေါ့နော်ဒါစီစဉ်လာနေပြောပြတာပါတကယ်တမ်းအခြေအနေမှာဆိုရင်တော့အခုစစ်သားတင်မပြောရဲသူတယောက်မှမရှိဘူးဟုတ်တယ်နော်အဲဒါကြောင့်မို့အဲ့လိုအခြေအနေမျိုးကကိုကောင်းဆုံးရွေးချယ်မှုကိုတခြားရွေးချယ်နိုင်ကြပါစေလို့ဒီညအနေနဲ့ပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်